လွန်ခဲ့တဲ့3နှစ်ကလူ239ဦးနဲ့အတူပျောက်ဆုံးခဲ့တဲ့မလေးရှားလေယာဉ် MH370 ရှာဖွေရေးလုပ်ငန်းတွေကိုရပ်ဆန်းလိုက်ပါပြီ။ဩစတြေးလျမလေးရှားနဲ့တရုတ်တို့ရဲ့ထုတ်ပြန်ချက်မှာတော့အိန္ဒိယသမုဒ္ဒရာရဲ့ area 13,000 km2 ကျော်ကိုအခြေအနေရှာဖွေခဲ့ပြီးတဲ့နောက်မှာအခုလိုရှာဖွေရေးတွေရပ်ဆန်းဖို့ဆုံးဖြတ်လိုက်ရတာဖြစ်တယ်လို့ဆိုထားပါဗျ။လေယာဉ်ပေါ်မှာလိုက်ပါသွားသူတွေရဲ့မိသားစုတွေကတော့တဟာတာဝင်မဲ့ပြီးဒီဆုံးဖြတ်ချက်ကိုပြန်လည်စဉ်းစားပြီးဖို့တောင်းဆိုထားပါဗျ။ MH370 ဟာ2014ခုနှစ်ကကွာလာလမ်ပူမှဘေကျင်းကိုအတွားပြောက်ဆုံးခဲ့တာဖြစ်ပါတယ်။လက်ရှိအချိန်အထိရှာတွေ့ထားတဲ့လေယာဉ်ပျက်စီးခု20တဲကခုနှစ်ခုကသာအဆိုပါ Boeing 777နဲ့အများဆုံးတူညီမှုရှိနေတယ်လို့ဖော်ထုတ်ကြကြောင်း BBC သတင်းမှာဖော်ပြထားပါတယ်။ကျွန်မပြူစွေပါ။